อันนี้ชาดิเชริชาอยู่ด่าแล้วกอสเมติกพวกนี้อะไรไปยังเลยอืมกล่องลงมาไปให้หน่อมาเลยปีแค่ละอยู่ด่าแล้วหาเลยรอไปยังเลยอันนี้ชาดิไม่สั่งเลยไม่ใช่ด่าแล้วไม่เป็นอะไรเนาะแต่หาเจอหน้าตาเนาะอะเปิ้นมาแม้แต่นี่ด่าไปเลยแท้มาไม่กัดเปลี่ยนไล่ดอกกล้องหน้าเรียกเลยกล้องเนาะยังช้อนี่เนาะน่ะไอ้บัวหลังดูจริงวะมันแน่ใส่เผ่าด่าไอ้บัวหลังดูจริงได้ไงเอาลงมาอืมสิ้นหน้านี่อากูจะจิไล่ตะแงเลยเว้ยนอกซ้อมสุด
ယောက်ျားလေးဝတ်စားကျွန်တော်မကြည့်ဖြစ်တော့မိန်းကလေးဝတ်စားတယ်ကျွန်တော်လိုက်ကြည့်ဖြစ်တော့အဲ့လောက်တော့ဖြစ်သွားတယ်မနှဲပြန်ဖြောက်ကြတယ်အဲ့စိတ်ကไอ้ก้าเลี้ยยาวซงเฉ่หมู่เลยป่ะไอ้แท้มาเชอรี่สุดะคาแรคเตอร์ปินเตียหมู่มาไล่ลืมพี่เนาะซียาวเนี่ยอฉ่องมาเลยป่ะมินาเสียหวนอ่ะเนยอ่ะนี่เปียงลาเลยตู้จี้พี่เนาะจ่ายพี่เนาะเสียหวไล่อั้นน่ะตูเนี่ยปะตะตะดูลาเลยทีละชิ้นเดทออกเนี่ยคอสเมติกดิเป๊ะๆลุลุพยายามดิตัดตานะไอ้เหล่าမျိုးเปาะเสียหาเลยป่ะเปาะเสียหาเลยติ๊กส่องน่ะขัดเด้ป่ะဒီကာရက်တာရှင်းပြောသလိုရှင်ဂေးတယောက်ရဲ့ကာရက်တာကိုလောက်ကတာတာမန်ထက်ဆိုင်ပို့ပြီးတော့ခတ်တယ်။ဘာခတ်လဲဆိုသလိုရှင်တာမန်ပေါ့ပေါ့ပါပါတယုတ်ဆောင်တာလွတ်လွတ်လပ်ဘာမှမရှိဘူး။နော် AC ပဲတယုတ်ဆောင်လိုက်ရောမဒီဟာကြတော့ကျွန်တော်ကမနှက်အစိုးကြီးထားရတယ်။ထားပြီးတော့မိန်းကလေးတယောက်လောက်တဲ့ပုံစံအတိုင်းရေချိုးလိုရှင်လူဖောင်ဒေးရှင်းလူလိုပြီးတော့မိတ်ကက်ဆရာရှင်မှာသွားပြီးတော့ MRT ဘုရားမိတ်ကက်ဆရာရှင်မှာသွားတန်းစီပြီးစောင့်အောင်။စောင့်ပြီးတော့ရိုက်တဲ့ခါကြောက်သလိုရှိရင်လည်းတည့်ရတိုင်းမိန်းကလေးဝတ်စားဘောလီဝုဒ်ကဘောလီဝုဒ်ကလည်းအင်းဒီအကြက်ကြီးတွေဝုဒ်ကသပင်တုစွကအဲ့ဟာတွေတစ်ခုလုံးရဲ့ဒဏ်ကစိတ်ထဲမှာအိုက်နေတာအဲ့ဒီဒဏ်ပြန်ပြီးတော့နောက်တစ်ခုကစကားပြောတဲ့လေဒဏ်အစမိန်းကလေးလူပြောရတာဆိုအများကြီးခက်ခဲနေတဲ့ရိုက်ကတာမန်နဲ့ဟိုတော်တော်ခက်ခက်ခဲခဲရိုက်ခဲ့ရဘာလို့လဲကုတ္တပရမအူဆုံးကာရိုက်တာလည်းဖြစ်တယ်ဆိုတော့အများကြီးအမှတ်ရရအများကြီးပဲဟုတ်စင်ရတွေကတော့အများကြီးပေါ့ချိုးတင်ပြင်ဆင်ရတယ်ဟာဒိုင်တမွန်တီကစားတဲ့ဖုံးဆက်တယ်မင်းလောက်ကမဲ့ကာရက်တာအချောက်ကာရက်တာပုံစံဘယ်လိုလဲဆိုတော့ကျွန်တော်တို့ဒီဒီဒီလိုက်လွင့်တဲ့ပုံစံမျိုးတဲ့မင်းအဲ့ဒါသူ့ကိုကြည့်လိုက်ဆိုတော့သူ့ပုံစံအတိုင်းအဲ့လိုမျိုးကြည့်လိုက်တယ်ကြည့်တဲ့ပြင်ကျွန်တော်သူ့တပုံစံနဲ့အတူမခေါ်ကိုယ့်ရဲ့ကာရက်တာလေးလည်းပါအောင်လို့အကိုယ့်ရဲ့စိတ်ကူးလေးနဲ့အိုက်ထဲကနေစပြီးတော့အပြင်မှာကျွန်တော်တို့တခြားလိုက်လွင့်တဲ့ဟာတွေမှာစပြီးတော့လေ့ကျင့်ပြတယ်ဒီကျင်းပြတဲ့ခါကျတော့အဲစကားပြောတာရအစနည်းနည်းနှဲ့လာတယ်အဲ့ဒါတော့တော်တော်ပြင်လို့မရဘူးအခုချိန်ထိလည်းနှဲ့နေတုံးပဲအဲ့လိုပြင်ဆင်နေရတာရောအများကြီးပေါ့ဒီဂေးတွေလုံနေကြကာရိုက်တာကိုကျွန်တော်အိမ်မှာအရင်တော့အတူတူနေခဲ့တဲ့အဲဂေးတယောက်ရှိတဲ့ခါကျတော့သူ့ရေကိုလည်းမျက်လုံးထဲမှာပြေးပြီးတော့မြင်တယ်သူ့ရဲ့ပုံစံလေးတွေလည်းပါတယ်ပြီးတော့ကျွန်တော်အတူတူရိုက်ခဲ့တဲ့ကျွန်တော်တို့ရဲ့စီနီယာကျွန်တော်ဆိုသမီးလေးလို့ခေါ်ရဲရဲလေးမလည်းကျွန်တော်ဒီဂေးရဲ့ဒီစကားပြောတာဘလိုမျိုးလေးပြောတယ်ဆိုတော့အရင်ရှူတင်နေမှာ तू ကပြောပြဘူးတော့အဲ့ဟာတွေကိုလည်းခေါင်းထဲမှာဆွဲတာမြင်တော့ကျွန်တော်နဲ့အခုတူတူရိုက်တဲ့အန်ဒီရှယ်တီပေါ့အန်ဒီရှယ်တီဆိုတော့ဒေါ်မျိုးခံအဲ့ထဲမှာအန်ဒီရှယ်တီလို့ခေါ်ဒေါ်မျိုးခံကလည်းဒါရဲလီမားနဲ့လည်းမတူစီနဲ့တခြားဟိုင်းနဲ့မတူစီနဲ့ကိုစတိုင်လေးနဲ့ကိုရအောင်သွားတော့ဆိုပြီးတော့ तू ကလည်းပြောပြပြီးတော့အဲ့ဒီဂျားတွေထဲမှာအားလုံးကဝိုင်းတင်ပေးတဲ့ဂျားတွေမှာလောက်ကတာဆိုတော့အခက်ခဲလေးတော့ရှိတယ်ဒါပေမဲ့လည်းအဆင်ပြေသွားပါတယ်ဟုတ်ဟုတ်တယ်သူနဲ့ခရက်တွေအများကြီးပဲနောက်လည်းပျော်ရည်စရာတွေအများကြီးပဲသူနဲ့ကျွန်တော်နဲ့အိုက်ကားထဲမှာအဒေါ်မျိုးခန့်ရယ်ဥကံပွင့်ရယ်ကျွန်တော်ရတတွဲတဲ့ပေါ့တတွဲတဲ့ဟာတွေနောက်ဟာတွေပျော်စရာတွေအများကြီးရှိပါသေးတယ်ဟုတ်ဘဒူးမှမမှတ်မိကြဘူးရက်ွက်တဲ့ကလူတွေကကို့အိမ်ရှစ်ချစ်တဲ့ကလူတွေတောင်ကို့မမှတ်မိကြဘူးမမှတ်မိကြဘူးဆိုတော့အထဲထဲမှာနဲ့အပြင်မှာအရင်ကွာချသွားတယ်ပြီးတော့မိတ်ကပ်အရင်ကောင်းသွားတယ်ပေါ့မိတ်ကပ်ကောင်းတယ်ပြီးတော့ကျွန်တော်မျက်နာမိန်းကလေးမျက်နာနေထားလေးထားတတ်တာကြောင့်မိန်းကလေးဆန်သွားအဲ့လိုမျိုးတွေကြောင့်ဘာလို့မှမမှတ်မိကြဘူးကျွန်တော်ရဲ့ရှေ့မှာကျွန်တော်ရဲ့ dialogue ကိုအစနဲ့အဆုံးထိပြောသွားတယ်တရုတ်ဆောင်တာကျွန်တော်ပါဆိုတော့မသိဘူးအဲ့လောက်တည်းအောင်ပြစ်သွားတော့အော်ငါ့ကိုဘယ်လိုသိအောင်ဘယ်လိုလုပ်အောင်လဲဆိုတော့ပြောပြလို့မရတော့အဲ့လောက်တည်းအောင်ပြစ်တယ်စကြုံနဲ့တားရတော့အပြစ်မားမဲသေးနေတာပဲလေအထဲမှာ makeup ပြင်လိုက်တော့ကင်မရာတွေကလည်းကောင်းတော့အရန်ချောနေတော့ကျန်တဲ့အဲ့ဘဝတော်လိုချင်ပါမနေ့စိတ်ပြောက်တာအဲ့ဘဝလိုချင်တဲ့ငယ်ကြီးထောင်းတော့ပဲအင်းစဉ်းစားရတယ်အခုဆိုကြည့်လိုက်တဲ့ငယ်တွေကြီးပဲနောက်ဆုံးဆိုသူဘာဖြစ်သွားလဲဆိုလို့ရှိရင်လေကျွန်တော်အပြင်သွားရင်တော့မှပဲအဝတ်ထည်ဆိုင်တွေကြည့်လိုက်လို့တွေ့လို့ရှိလို့ရှိရင်ယောက်ျားလေးဝတ်စားကျွန်တော်မကြည့်ဖြစ်တော့မိန်းကလေးဝတ်စားတွေကျွန်တော်လိုက်ကြည့်ဖြစ်တော့
အဲ့လောက်တော့ဖြစ်သွားတယ်မနေ့ပြန်ဖြောက်ကြတယ်အဲ့စိတ်ကကျွန်တော်ဒီကနေပြီးတော့ဝယ်သွားတာဘီကုတ်လေးဆိုလို့ရှိရင်ကျွန်တော်မှအင်ကြီးလေးတွေကအယောင်ဆုံးရှိတော့ဘီကုတ်လေးတွေအယောင်ဆုံးဝယ်သွားတာအဖြူလေးတွေအနီလေးတွေအင်ကြီးသားဆိုအဖြူနဲ့ဆိုအဖြူလေးဝယ်မယ်အဲ့လိုမျိုးယောင်ဆုံးလေးတွေဝယ်သွားဝယ်သွားဖြစ်တဲ့အတွက်ကြောင့်မလို့တိတ်ပြီးတော့ခက်ခဲတော့အရန်ကြီးတော့မရှိပါဘူးအကောင်လုံးဒီကနေဝယ်သွားတာလိုတာကတော့မိတ်ကပ်အဲ့ပင်တရားမှာလိုက်ရှာပြီးဝယ်ရပြီးတော့ကျွန်တော်ကအသားရည်ကငကိုရေကဒီတိုင်းပဲပြစ်စလက်ခတ်နေတာဆိုတော့မိတ်ကပ်ပြင်ရတာခတ်တယ်ခတ်တဲ့ခါကျတော့အဲ့ကမိတ်ကပ်ဆရာတွေကအကိုဒီတိုင်းလုံးဝပြစ်လို့မရဘူးမျက်နှာ mask လေးတွေလောက်ကြတယ်အဲ့လိုမျိုးတွေလုံးမှမိတ်ကပ်ပြင်လို့ရကောင်းတာဆိုလို့အဲ့ရောက်တော့မှကိုအလှတွေတေချာလောက်ကြတာ mask တွေညာအိမ်ပြေရောသားရှူတရပြန်ရောက်ပြီဆိုမိတ်ကပ်တွေဖြက် mask လေးတက်ပြီးတော့အဲ့လိုမျိုးလေးဟိုအသားရည်ပြန်ပြီးဟိုအဖြစ်အောင်လောက်ကြတာအဲ့အားတွေကတော့အများကြီးခတ်တယ်သူများထက်ကိုကပိုလောက်ကြတာဘေးတော့သွားရည်တာတကယ်ဒီတိုင်းဟိုမိန်ကလေးဝတ်စားကောင်းကောင်းဝင်ဈေးကြီးတယ်ဈေးကြီးတော့ကျွန်တော်ဘယ်လိုလုပ်ရလဲဆိုတော့ရွှေပြည့်စုံဈေးအဲ့မှာသွားရေးတယ်ရွေးပြီးတော့ပထမတပတ်သွားရိုက်လိုက်တယ်တပတ်သွားရိုက်ပြီးတော့ရက်နေနေချတော့ပြန်လာရဆိုတော့ကျွန်တော်နောက်ထပ်ဘယ်လောက်ရိုက်ရမလဲဆိုတော့ကျွန်တော်တိသွားရအတွက်လိုအပ်တဲ့ဟာအကုန်လုံးကျွန်တော်နောက်ထပ်ထပ်ပြီးတော့ထပ်ဝယ်တိသွားပြီးငါဒီကားတကားလုံးငါဃာဝင်နေဤပဲဝင်မယ်ဆိုကျွန်တော်ကြည့်မြင်နိုင်ညာဈေးကိုသွားရေးတာဃာဝင်နေဤပဲရွေးဝယ်သွားလိုက်တယ်အိမ်မှာပုံးကြီးနဲ့တပုံးရှိတယ်ဥပစာတွေကျွန်တော်ဘသူ့အတုခိုးလဲဆိုလို့ရှိရင်အဝစားနဲ့ပတ်သက်ဥခင်လိုင်ကိုအရန်သဘောကြဘာဖြစ်လို့လဲဆိုကိုခင်လိုင်ကကျွန်တော်ကြည်တယ်များကျွန်တော်သတိထားမိတယ်များဆိုလို့ရှိရင်အဝစားလေးတွေကိုကားတိုင်းကားတိုင်းမတူအောင်တေးချပြင်ဆင်တယ်ပြင်ဆင်တာဖြစ်တဲ့အတွက်ကျွန်တော်အခုအရာရိုက်ပြီးတဲ့နောက်ပိုင်းမှာကျွန်တော်အဝစားလေးတွေကိုတေးတေးချာလေးပြင်ဆင်တယ်ကျွန်တော်ရဲ့ဝင်ဝင်နဲ့ပတ်သက်ပြီးတော့တကားနဲ့တကားမတူအောင်အတက်နိုင်ဆုံးကျွန်တော်ရအောင်ပြင်ဆင်လိုက်တယ်အဲ့ဒါကြောင့်မလို့ကျွန်တော်ရတဲ့ဝင်ဝင်နဲ့ဘေးထုတ်မှာသွားရွေးဦးမှာပဲကျွန်တော်မတူအောင်ပြင်ပါမင်းတခါလာလဲဒီဝစ်စားပဲတခါလာလဲဒီဝစ်စားပဲမဖြစ်အောင်လို့အဲ့ဒါတော့ကျွန်တော်ဂရုစိုက်တယ်ကိုခင်လိုက်အားကြလို့လောဆယ်တော့မိုးရင်းဆိုတော့ဘာမှတော့တိတ်မရှိသေးပါဘူးတငယ်ချင်းတွေကျွန်တော်ကအငိမ့်ဖွဲရှိတဲ့ခါကြောင့်မလို့တငယ်ချင်းတွေနဲ့အတူတူဟာသပလော့လေးတွေရိုက်ကျွန်တော်လိုင်းမော်တင်တဲ့ဟာလေးရဲ့ပဲရှိတာပါဟုတ်ဇကားလေးကတော့ကျွန်တော်ရိုက်ဖူးတဲ့ကားရဲ့တော့မတူတဲ့ဇကားလေးပါဘာလို့ဆိုတော့ကျွန်တော်တို့ရိုက်တဲ့ကားကိုပဲနေရာလေးပဲဒီဇလန်လေးကိုပဲတည်တာကျွန်တော်ရိုက်တဲ့အဆင်းလေးကြီးပဲတည်တာတခြားဇက်အိမ်ကြီးတစ်ခုလုံးမသိအောင်ကျွန်တော်ကိုယ်တိုင်ကြည့်လိုက်တဲ့အချိန်မှာဇလန်လေးတော်ကောင်းတာပဲဆိုရင်တော့ကျွန်တော်အများတန်းကျွန်တော်ကိုယ်တိုင်အများတန်းစောက်ကြည့်ပြတယ်ပေါ့အဲ့တော့ဇလန်လေးရန်ကောင်းပါတယ်အားလုံးရောင်းဆုံးချက်မျိုးလေးကိုလည်းထပ်ပြီးတော့အားပေးပါအောင်တော်တော်ကောင်းပါတယ်နော်အဲ့ဒါကြောင့်ကျွန်တော်တို့လည်းတော်တော်ကြွကြွစားရိုက်ထားတဲ့အတွက်အားပေးပါအောင်လို့ပေးသက်တယ်ဆက်ကြည့်ပါ